မြန်မာပါရှင်ကျမတီကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့တိုင်ဖုန်မုန်နိုင်ရှာကီကြောင့်မြန်မာအစီအချမ်းမိုးများရေကြီးွက်ရှိတဲ့အကြောင်းဖော်ပြပေးပါမယ်။တောင်တိုးပင်လယ်ကိုဖြတ်ပြီးတော့ဟိုင်နန်ကျွန်းဘက်ကိုအကောင်းကောင်းနဲ့ဥတီသွားနေတဲ့အပူပိုင်းမုန်နိုင်တိုင်ဖုန်ရာကီကြောင့်မြန်မာပင်လယ်ော်ထဲမှာလေဖိအားနဲ့ရောင်းတစ်ခုဖြစ်လာနိုင်ခြင်းရှိတယ်လို့မလို့တာပညာရှင်တွေကခန့်မှန်းပါတယ်။တိုင်ဖုန်ရာကီကြောင့်မြန်မာအစီပိုင်းတွေမှာမိုးများရေကြီးနိုင်တယ်လို့လေဖိအားနဲ့ရောင်းဝင်ကြောင့်မုတ်တုံလေးတကြောပြအကောင်းလာနိုင်ပြီးတော့တချို့နေရာတွေမှာရေကြီးရေလျှော်တာတွေဖြစ်လာနိုင်ခြင်းရှိပါတယ်။တိုင်ဖုန်မုန်နိုင်ဖြစ်လာတဲ့တောင်တိုးပင်လယ်ကအပူပိုင်းမုန်နိုင်ရှာကီရဲ့တက်ရောက်တာကြောင့်မြန်မာနိုင်ငံအစီချမ်းနဲ့စကိုင်းတိုင်းနေရာတချို့မှာမိုးစတင်ရွာနေပြီးတော့ဘင်္ဂလားပင်လယ်အော်ထဲမှာလည်းစက်တင်ဘာ9ရက်မှာလေပြင်းအားနဲ့ရောင်းဝင်ဖြစ်လာနိုင်ခြင်းရှိတယ်လို့လည်းမြို့လူသားပညာရှင်တွေကခန့်မှန်းနေပါတယ်။တောင်တိုးပင်လယ်မှာဖြစ်လာတဲ့မုန်နိုင်ဆိုပေမဲ့မြန်မာနိုင်ငံအတွက်လည်းအကျိုးသက်ရောက်မှုအတော်လေးပေးနိုင်တဲ့မုန်နိုင်ဖြစ်တယ်လို့လေကြောင်းမြို့လူသားပညာရှင်ဦးဝေဖြူဟန်ကဆိုပါတယ်မွန်နိုင်းရဲ့ဗဟုလေဖိအား999ဟက်တိုပါစကယ်လောက်ရောကြလာလို့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာစက်တင်ဘာ5ရက်ကစပြီးတက်ရောက်မှုတွေရှိလာနိုင်တဲ့ကြောင်းလည်း၎င်းကဆိုပါတယ်။ဘာကြောင့်လဲဆိုတော့ယာကီကစင်တာပရက်ရှာကနည်းနေတော့မုတ်တုံလေးကိုသူကဆွဲခေါ်နေတာဆွဲခေါ်နေတော့မြန်မာနိုင်ငံတောင်ဘက်မွန်ပြည်နယ်ကရင်ပြည်နယ်တရင်းနိုင်တိုင်းဒေသကြီးရန်ကုန်တိုင်းအေရဝတီဒေသကြီးနဲ့မိုးဒမာကွေးတို့မှာမိုးကြီးတော့မှာပါလို့ဆိုပါတယ်။သူရဲ့အကျိုးသက်ရောက်မှုကမုတ်တုံလေးကိုအလွန်အားကောင်းလာစေပြီးတော့ဘယ်နှစ်ထီသွားမှလဲဆိုရင်တော့9ရက်ထီလို့ဆိုပါရက်။ဗကိုတိုင်းဒေသကြီးတောင်ပိုင်းနေမှာတော့3ရက်လောက်ဟာနေတိုင်းမိုးကြီးတော့မယ်။ဒါဟာပထမဆုံးသူရဲ့စတဲ့အဖက်တက်ရောက်တဲ့ဟာပေါ့လို့ဆိုပါရက်။စက်တင်ဘာ9ရက်လောက်မှာရာဂီမုန်တိုင်းကပြည်နယ်နိုင်ငံကိုဖြတ်သွားမှဖြစ်လို့ရှေ့ရက်မှာတော့ရှမ်းပြည်နယ်အစီပိုင်းမှာမိုးရေကြီးနှစ်လက်မအထက်ထီရွာသွန်းနိုင်ခြင်းရှိတဲ့အကြောင်းသူကဆိုပါတယ်တောင်ကြချောင်းရင်ရုတ်တရက်စီလာတာလမ်းပိတ်တာတွေတတိထားမယ်လို့လည်းဆိုပါတယ်မန်လေးမြောက်ပိုင်းဒေသတွေကတော့စက်တင်ဘာ9ရက်မှာအထူးယူဆရမယ်လို့ဆိုပါတယ်ပြီးရင်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမှာဆယ်ရက်နေပါအကျိုးသက်ရောက်မှုများနိုင်တဲ့မိုးနဲ့တူတူလေပြင်းအန္တရာယ်ရှိတဲ့မွန်ဆာထရမုတ်တုံမြောင်နဲ့အပြင်ဘာဖြစ်လာမလဲဆိုတော့သူကမုန်တိုင်းကနေလာတာဖြစ်လို့စက်တင်ဘာလ9ရက်နေ့ကတော့မြန်မာနိုင်ငံအလဲပိုင်းလေပြင်းအန္တရာယ်အနေနဲ့ရှိရဲမကွေးတိုင်းကတော့အရန်ကြီးမများဘူးမန်လေးတိုင်းကတော့မိုးကတစိမ့်စိမ့်ဆွေပြီးတော့ရွာရင်တပင့်ကြီးတွေရေဆိုများပြီးလဲတာမျိုးတွေအင်ခေါင်မိုးပြီးတာမျိုးတွေဖြစ်နိုင်တဲ့ဒါပေမဲ့မုန်တိုင်းတိုက်ရိုက်ဝင်တာမဟုတ်လို့အန္တရာယ်မကြီးပေမဲ့လည်းမိုးကတော့တေချာမောက်များမှာပါလို့ဆိုပါရတယ်။ဩဂလအစောပိုင်းမှာလည်းမြန်မာနိုင်ငံအထက်ပိုင်းကစတင်ခဲ့တဲ့မိုးကြီးရေရှာမှုတွေကြောင့်တနိုင်ငံလုံးနေရာအနှံ့များမှာရေအချိန်ကြာကြာရေလွှမ်းမှုခဲ့ပါတယ်။2004ခုနှစ်ကရင်းနှီးမြှုပ်ခဲ့တဲ့စံချိန်ထိကိုရောက်ခဲ့တာလို့ထုတ်ပြန်ချက်တချို့ကဖော်ပြထားပါတယ်။တလာလုံးနီးပါရေကြီးခဲ့လို့စိုက်ပျော်မွေးမြူရေးမှာဆုံးရှုံးမှုတွေလည်းရှိခဲ့ပါတယ်။ဩဂလကုန်စက်တင်ဘာလအစမှာဒုတိယရေကြီးကာလဖြစ်နိုင်ခြင်းရှိတယ်လို့ကြိုတင်ခန့်မှန်းထားတာလည်းရှိနေပါတယ်။ပြည်တွင်းသတင်းတချို့ရဲ့ဖော်ပြချက်အရလည်းပဲဩဂလထဲမှာလူကြီး2သိန်းနီးပါရေပေးလို့ရတင်းဆောင်ခဲ့ရတာလည်းဖြစ်ပါတယ်။ဆက်လက်ပြီးတော့2024ခုနှစ်စက်တင်ဘာလ5ရက်နေ့ဒီနေ့ညနေ4နာရီချိန်နေ့စဉ်မူလသတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်3နာရီခွဲချိန်တိုက်ထွာချက်တွေအရဘင်္ဂလားပင်လယ်အလဲပိုင်းနဲ့၎င်းနဲ့ဆက်စပ်ရရှိတဲ့ဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းအိန္ဒိယနိုင်ငံအင်တာပရာဒေ့မြောက်ပိုင်းကန်တော်အော်ရီတာတောင်ပိုင်းကမ်းခြေမှာဖြစ်ပေါ်နေတဲ့လေပြင်းအားနဲ့ရောင်းမှာဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြင်းအားနဲ့ရောင်းကတော့နောက်48နာရီအတွင်းမှာမြောက်အနောက်မြောက်ဘက်ကိုဖြင်းညင်းစွာရွေ့ရှားနိုင်တယ်လို့ခန့်မှန်းထားပါတယ်။ကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တောင်ပိုင်းမှာမုတ်တုံလေအားကောင်းပြီးတော့ကြံဘင်္ဂလားပင်လယ်မှာမုတ်တုံလေအားသင့်နေရှိနေပါတယ်။ထူးခြားတဲ့အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်3နာရီခွဲချိန်တိုက်ထွာချက်တွေအရတောင်တိုးပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖုန်မုန်တိုင်းရာကီကတော့အနောက်ဘက်ကိုဖြင်းညင်းစွာရွေ့ရှားခဲ့ပါတယ်။အဆိုပါတိုင်ဖုန်မုန်တိုင်းရာကီကတော့အနောက်ဘက်ကိုဆက်လက်ရွေ့ရှားနိုင်ပြီးတရုတ်နိုင်ငံဟိုင်နန်ကျွန်းကိုရောက်ရှိနိုင်ကနောက်48နာရီအတွင်းဗီယက်နမ်နိုင်ငံအထက်ပိုင်းဒေသတွေကိုဖြတ်ကျော်နိုင်တယ်လို့ခန့်မှန်းထားပါတယ်။မနက်ဖြန်မနက်ချိန်ဒီခန့်မှန်းချက်မှာတော့မကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်မှာနေရာကွက်ကြားနေပြီးတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာနေရာကျွတ်ကျဲချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာနေရာစိစိနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမိုးထစ်ကြုံရပါမယ်။ရွာရံရောင်းနှုတ်ပြည့်ဖြစ်ပါတယ်။မိုးတိမ်တောင်ဖြစ်ပေါ်မှုခြေနေကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းမန္တလေးတိုင်းဒေသကြီးရောင်းတိုင်းဒေသကြီးအေရတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်မှာမိုးတိမ်တောင်ဖြစ်တော့လျက်ရှိပါတယ်။မြမပင်လေပြင်းမြမကင်မရာတစ်ချောင်းနဲ့ကန်တော်ပင်လေပြင်းမှာတစ်ခါတည်းရမိုးသက်လေပြင်းနေကြရပြီးလှိုင်းတဲ့နေကနေလှိုင်းကြည့်ပါမယ်။မိုးသက်လေပြင်းကြရောက်စင်မှာရေပြင်းမြေပြင်းလေပြင်းဟာတနအီကို35မိုင်ထိတိုက်ခတ်ပါမယ်။လှိုင်းမီဟာမြမကင်မရာတစ်ချောင်းနဲ့ကန်တော်ပင်လေပြင်းမှာ9ဘေးကနေ9ဘေးရရှိပါမယ်။နောက်နေ့အတွက်ခမ်းမန်းချက်ကတော့3နိုင်တိုင်းဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းကရင်ပြည်နယ်နဲ့မြို့ပြည်နယ်မှာမိုးပူပါမယ်။နေပြည်တော်နဲ့ညတွဲအတွက်ကတော့မနက်ဖြန်မနက်ချိန်ကြီးခမ်းမန်းချက်ဟာနေရာကွက်ကြောင်မိုးထစ်ကြုံရပါမယ်။ရွာရံရောင်းနှုတ်80ဖြစ်ပါတယ်။ရောင်းမျိုးနဲ့ညတွဲအတွက်ကတော့မနက်ဖြန်မနက်ချိန်ကြီးခမ်းမန်းချက်ဟာနေရာကွက်ကြောင်မိုးထစ်ကြုံရပါမယ်။ရွာရံရောင်းနှုတ်ပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်နေတွက်အတွက်ကတော့မနက်ဖြန်မနက်ချိန်ကြီးခမ်းမန်းချက်ဟာနေရာကွက်ကြောင်မိုးထစ်ကြုံရပါမယ်။ရွာရံရောင်းနှုတ်80ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့2024ခုနှစ်စက်တင်ဘာလ5ရက်နေ့ဒီနေ့မြန်မာစံတော်ချိန်မွန်းလွဲ2နာရီချိန်ထုတ်ပြန်တဲ့လေဖိအားနဲ့ရောင်းဝယ်ခြင်းတွေကိုဖော်ပြပေးပါမယ်။ဒီနေ့မြန်မာစံတော်ချိန်မွန်းလွဲ2နာရီခွဲချိန်တိုင်းထွာချက်တွေအရဘင်္ဂလားပင်လယ်အနောက်လေပိုင်းနဲ့၎င်းနဲ့ဆက်စပ်ရရှိတဲ့ဘင်္ဂလားပင်လယ်အနောက်မြောက်ပိုင်းအိန္ဒိယနိုင်ငံအင်တာပရာဒေ့မြောက်ပိုင်းကန်လွန်အော်ရီတာတောင်ပိုင်းကမ်းခြေမှာလေဖိအားနဲ့ရောင်းဝယ် low pressure area တစ်ခုဖြစ်ပေါ်နေပါတယ်။အဆိုပါလေဖိအားနဲ့ရောင်းဟာနောက်48နာရီအတွင်းမှာမြောက်အနောက်မြောက်ဘက်ကိုဖြင်းညင်းစွာရေရှားနိုင်တယ်လို့ခန့်မှန်းရပါတယ်။
ဆက်လက်ပြီးတော့2024ခုနှစ်စက်တင်ဘာလ9ရက်နေ့ဒီနေ့မိုးလယ်2နာရီချိန်နေ့စဉ်မိုးလယ်ဥတာသတင်းကိုဖော်ပြပေးပါမယ်။ကိုးနာရီခွဲချိန်ကနေဒီနေ့မနက်9နာရီခွဲချိန်ထိတိုင်းထွာကျင်းကျုံရာတော်နှုတ်ကရက်24နာရီအတွင်းကကြရားပြည်နယ်မှာတင်းတင်းတင်းဖြစ်ထွန်းခဲ့ပါတယ်။ မယ်လီတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးမှာနေရာကွက်ကြာနေပြီးတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့ရှမ်းပြည်နယ်မှာနေရာပိုင်းမှာနေရာကျဲကျဲရောင်းတိုင်းဒေသကြီးနဲ့ချင်းပြည်နယ်မှာနေရာစိစိနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမိုးထစ်ချုံရွာသွန်းခဲ့ပါတယ်။မှတ်သားပေါ်ရမွေးချိန်တွေကတော့ဂွားမြို့မှာ1.5 လက်မှာတောင်ကြီးမြို့မှာ1.5လက်လက်မှာပူတာအောင်မြို့နယ်ဟန်ကြီးကျွန်းမြို့မှာ1.5နှစ်သုံးညာလက်မှာစီ ကောတာမြို့မှာတေတမ6လက်မှာပင်လောင်းမြို့နယ်ကိုကိုကျွန်းမှာတေတမ9လက်မှာစီနဲ့မချမ်းဘောမြို့မှာတေတမ9တုံညလက်မာတွေဖြစ်ပါတယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဒီနေ့မြန်မာစံတော်ချိန်မိုးလယ်တနင်္ဂနွေခွဲချိန်တိုင်းထွာချက်တွေရဘင်္ဂလားပင်လယ်အနောက်လေပိုင်းနဲ့၎င်းနယ်ဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်အနောက်မြောက်ဘက်အိန္ဒိယနိုင်ငံအင်တာပရာဒေးမြောက်ပိုင်းကန်လွန်အော်ဒါတောင်ပိုင်
ဒီနေ့ကတော့ဒီနေ့မှာဆန်တော့ကျင်းစနေနိုင်ခွဲချိန်တိုင်းထွားချက်တွေရတောင်တိုးပင်လယ်မှာဖြစ်ပေါ်နေတဲ့တိုင်ဖုံမုန်နိုင်ရှာကီဟာအနောက်မြောက်ဘက်ကိုဖြစ်ရင်းစွာရွှေရှာခဲ့ပါတယ်။ အဆိုပါတိုင်မုံမုံနိုင်ရှာကီကတော့အနောက်ဘက်ကိုဆက်လက်ရွှေရှာနိုင်ပြီးတော့တရုတ်နိုင်ငံဟိုင်လန်ကျွန်းကိုရောက်ရှိကနောက်50ရှစ်နာရီအတွင်းမှာပြည်နယ်နိုင်ငံအထက်ပိုင်းဒေသတွေကိုဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။မြန်မာနိုင်ငံကျင်းနေခန့်မှန်းချက်မှာတော့မကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်မှာနေရာကွက်ကြားနေပြီးတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပ
ဒီကမ္ဘာတွင်ဖြစ်ပေါ်လာတဲ့ရှမ်းပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တွေမှာမိုးတိမ်အောင်ဖြစ်ထွန်းလျက်ရှိပါတယ်။မြန်မာပြည်နယ်ပြည်မှာမြန်မာကင်မရာတက်ရှောင်းနဲ့ကမ်းလွန်ပြည်နယ်ပြည်မှာတခါတည်းရမိုးတက်လေပြင်းတွေကြာရောက်ပြီးလှိုင်းတဲ့နယ်ကနေလှိုင်းကြည့်ပါမယ်။မိုးတက်လေပြင်းကြာရောက်စင်မှာရေပြင်းမြေပြင်းလေပြင်းဟာတနအိုက်ကို30ငါးမိုင်အထိတိုက်ခတ်ပါမယ်။လို
ကျွန်တော်တို့ရဲ့ဒီကနေ့ရှင်းပြပေးတဲ့သတင်းတွေကတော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 ့ဒီကနေ့ရှင်းပြပေးတဲ့သတင
ောက်ခင်းစဉ်နေဖြတ်သိမ်းတဲ့အကြောင်းဖော်ပြပေးပါမယ်။ဘူပိုင်းမုံနိုင်ရှာကီကတော့စူပါတိုင်ဖုံးမုံနိုင်ဖြစ်နေအားကောင်းလာပြီးဟိုင်နိုင်ပြည်နယ်ကိုဝင်ရောက်တိုက်ခတ်နေတာကြောင့်တရုတ်တောင်ပိုင်းကမြို့ကြီးတွေမှာအလုပ်တွေစတင်ကြောင်းတွေပိတ်ထားရပြီးတော့လေကြောင်းခင်းစဉ်တချို့လည်းဖြတ်သိမ်းရပါတယ်။ဟိုင်နိုင်မှာစူပါတိုင်ဖုံးမုံနိုင်တွေတိုက်ခတ်မှုနှစ်ပါးပြီးတော့1949ခုနှစ်ကတည်းကတိုင်ဖုံးမုံနိုင်106ချိန်ဝင်ရောက်တိုက်ခတ်ခဲ့ရမှာ9ချိန်သာစူပါတိုင်ဖုံးမုံနိုင်အဖြစ်သတ်မှတ်ခဲ့ပါတယ်။တိုင်ဖုံးမုံနိုင်ဟာတောင်မျိုးပင်လယ်ကိုဖြတ်ပြီးတော့အနောက်ဘက်ကိုရွေးရှားကဟိုင်နိုင်ပြည်နယ်ကိုတနားရီလေတိုင်နှုန်း209ကီလိုမီတာနှုန်းနဲ့ဆက်လက်ရွေးရှားနေတယ်လို့တရုတ်နိုင်ငံပိုင်သတင်းဌာနကပေါ်ပြပါတယ်။ဟိုင်နန်အာနာပိုင်နေဟာဒီနေ့မနက် 7:30 မိနစ်30ကစလို့မုံနိုင်ရှာကီနဲ့ပတ်သက်တဲ့ရေးပေါ်တုံ့ပြန်မှုအဆင့်ကိုအဆင့်အမြင့်ဆုံးတိုးမြှင့်လိုက်ပါတယ်။တိုင်ဖုံးမုံနိုင်ဟာမနက်ဖြန်မွန်းလွဲပိုင်းမှာတော့ဟိုင်နန်ပြည်အိန်းနီချင်းကွမ်တောင်ပြည်နယ်ကုန်းနွယ်ပိုင်းကိုဝင်ရောက်တိုက်ခတ်မယ်လို့ခန့်မှန်းပါတယ်။ဟိုင်နန်ပြည်နယ်ရဲ့မြို့တော်ဟိုင်ကူမှာတော့အလုတ်ကြောင်ဒေသဆိုင်ရာတည်ယူပို့ဆောင်ရေးလုပ်ငန်းတွေကိုဒီနေ့မွန်တဲကစလို့ရပ်ဆိုင်ခဲ့ပါတယ်။မုံနိုင်ဖြတ်ကျော်ပွဲရှိတဲ့ဟောင်ကောင်မှာတော့တတိယအဆင့်မုံနိုင်တရီပီကျွဲကိုဒီနေ့ညနေ6:00မှာထုတ်ပြန်သွားမှာဖြစ်ပါတယ်။ဟောင်ကောင်မှာရှိတဲ့စာတင်ကြောင်းနဲ့စီးပွားရေးလုပ်ငန်းတွေကိုဒီနေ့မှာပိတ်သိမ်းထားပြီးတော့ဘတ်ဂျက်လေကြောင်းလိုင်းဟောင်ကောင် expert ကလည်းပဲခီးစဉ်6ခုနဲ့ဂရိတ်တာဘေးလေကြောင်းလိုက်ကလည်းခင်းစဉ်တချို့ရွှေဆိုင်ထားပါတယ်